မြန်မာလေးလာရေးဝေဝေတို့အကိုမဆောင်တော့ပါဘူးမြန်မာလေးလာရေးဝေဝေရေဟုတ်တယ်အကိုထမဆောင်တော့ပါဘူးကွယ်ဟိုမှာရုပ်ရှင်ဟာပြီးသွားပြီဟိုမှာဒဇင်ပန်းလေးဝေပြီးသွားပြီဟိုမှာရထားလေးထွက်သွားပြီဟိုမှာစကူပန်းမင်လေးလေးလဲသွားရှာပြီအရာအလုံးဟာသက်ဆိုင်ရာစီကိုသက်ဆိုင်သလိုပါသွားကြပါပြီ။ဒါကြောင့်ညီမလေးလာရေးဘူးကြီးအခုမဆောင်တော့ပါဘူးကွယ်။ပန်ဆိုးဝေကညာနင်းဝေကိုလိုအပ်သလိုမျိုးခင်ခင်ပြိုကိုအောင်ချိန်ကစောင့်ခဲ့သလိုမျိုးခင်ဖုံးတဝေကိုတန်းတင်းကတိုင်တည်ခဲ့သလိုမျိုးအနာမှာနှွဲ့တင်ရှိရင်ပြီးတာပါပဲဆိုတော့ဆိုင်ခင်းလေးလိုမျိုးပေါ့ညီမလေးလာရေးဝေရေအကိုစန့်ကျင်ခဲ့ပါလေအကိုဟာစူးစားစန့်ကျင်ခဲ့ရပါလေကွယ်ညီမလေးလာရေးဝေလေးသွားပါတော့အကိုအိမ်မက်တွေထဲကနေသွားလိုက်ပါတော့ကွယ်အကိုအိမ်မက်ထဲလာရင်ညီမလေးဝင်နေကြအဖြူစိမ်းဝတ်စုံနဲ့ဘဝရောင်ခေါင်းဝင်လေးကိုတော့တေချာရှော့ဖို့ပြီးခဲ့ပါကွယ်အကုန်မီးဘူးတိုက်ပြီးတိမ့်ထားလိုက်ပါမယ်ဒါကြောင့်ညီမလေးလာရေးဝေဝေအကုန်မဆောင်တော့ပါဘူးကွယ်အကုန်ဖွင့်ပြဦးတဲ့တချင်းလေးအတိုင်းပေါ့ညီမလေးရေပြန်ဆုံးချင်းရင်ရင်ခုန်တန်းကိုမညာနဲ့တဲ့မညာနဲ့တဲ့ညီမရေရင်ခုန်တန်းလေးကိုမညာလိုက်ပါနဲ့ကွယ်ညီမလေးလာရေးဝေဝေညီမမျက်နှာကိုမြင်ရဖို့ကံကြမ္မာကိုဓာတ်နဲ့ချိန်မှုပါရဲ့အခုတော့အခုရင်ဝမှာကံကြမ္မာထိုးတဲ့ဓာတ်တန်းလန်းနေပါကွယ်ညီမလေးရေအခုမှာဓာတ်တန်းလန်းနေပါကွယ်အခုတောင့်ခံမှုအာမရှိတော့လို့ပါညီမရေဒါကြောင့်ညီမလေးရေညီမလေးလာရေးဝေဝေအခုမဆောင်တော့ပါဘူးကွယ်